အားလုံးပဲမင်္ဂလာပါ MNGDC Community နဲ့ YouTube Channel မှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community နဲ့ Channel ကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြပြပေးမယ့်တင်ခန်းစာကတော့ Location Logo Business တင်ခန်းစာဖြစ်ပါတယ်ဒီမှာဒီလိုမျိုး Location တစ်ခုကိုလည်းပြပြသွားမှာဖြစ်ပါတယ်ဒီလိုမျိုးဆက်ကြည့်လိုက်ပါမယ် Fan ဗိုင်ဒီမှာရှိတဲ့ YouTube ကဆိုရင်တော့ Count အန်ကိုနဲ့ပြရပါတယ်ပြီးရင်မှာပို့တိုရေးလိုက်ပါမယ်ဒီမှာဝိုင်းမှာတော့ခွန်ဟိုင်းမှာတော့ငါပြီးရင်ဒီမှာ inches အစုချက်မှာ300 pc inch ကာလာမှာ RGB color ပြီးမှာ AB background color မှာတော့ white ကိုထားပါမယ်ပြီးရင် pc space မှာ square pc ယူလိုက်ပါမယ် create ကိုညှိလိုက်ပါမယ်ပြီးရင်မှာ list တူယူပါမယ် keyboard ကဆိုရင်တော့ U ကိုနဲ့ပြရပါတယ်ဒီနေ့မှာတော့ paste ကိုထည့်လိုက်ပါမယ်ပြီးရင် keyboard က shift key ကိုပြီးပြီးအဝိတ်တွေဆက်လိုက်ပါမယ်ပြီးရင်မှာ Dial selection တွေ့ပါမယ် keyboard ကဆိုရင်တော့ A ကိုနှိပ်ပြရပါတယ်ပြီးရင် mouse ကိုပြဒီညာလေးကို select ပြလိုက်ပါမယ်ပြီးရင်ဒီအမဲလေးကို mouse ကိုပြအပေါ်တင်လိုက်ပါမယ်ဒီနေ့မှာဒီလိုမျိုးမရွှေ့ချင်ဘူးဆိုရင်တော့ keyboard က shift key ကိုပြပြလို့ရဖြစ်ပါတယ် keyboard က shift key ကိုပြအပေါ်တင်လိုက်ပါမယ်ဒီနေ့မှာထည့်လိုက်ပါမယ်ပြီးရင်ဒီအမဲလေးကိုလည်း keyboard က shift key ကိုပြတော့ရွှေ့လိုက်ပါမယ်ပြီးရင် Control Internet Selection ပြလိုက်ပါမယ် Create a new layer နဲ့ layer တစ်ခုယူပါမယ်ပြီးရင် Self Focus Color မှာ color ရွေးလိုက်ပါမယ်နောက်မှာ color ကိုအရင်လေးပေးလိုက်ပါမယ် OK လိုက်ပါမယ် Auto Spin နဲ့ color ထည့်လိုက်ပါမယ်ပြီးရင် Control D နဲ့ Selection ဖြတ်လိုက်ပါမယ် Fade ထည့်ပါမယ်အကလေးထား Bleeding Option လိုက်ပါမယ်ဒါမှမဟုတ်ဒီမှာ FPS မှာရှိတဲ့ Bleeding Option နဲ့လည်းရပါတယ်ပြီးရင်မှာ Gradient Overlay နဲ့ color ပြုတ်လိုက်ပါမယ် Gradient Overlay မှာအမြင်ရှိလိုက်ပါမယ်ပြီးရင်ဒီမှာ color ရွေးပါမယ်မှာ click ချလိုက်ပါမယ် color ဝင်လိုက်ပါမယ် color မှာဒီမှာဒီအောင်လေးပေးလိုက်ပါမယ် OK ဝင်လိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ် click ချလိုက်ပါမယ်ပြီးရင် color ဝင်လိုက်ပါမယ်ဒီမှာလည်း color ကိုဒီအောင်လေးပေးလိုက်ပါမယ် OK ဝင်လိုက်ပါမယ်ဒီမှာ location မှာတရားထားပါမယ်ဒီမှာစဉ်းစား location မှာ0ထားပါမယ် OK ဝင်လိုက်ပါမယ်ပြီးရင်ဒီမှာ angle မှာတော့125ထားလိုက်ပါမယ် bus မှာအမြင်ရှိထားပါမယ် linear ဒီနေ့မှာ style မှာတော့ linear ဝေးထားပါမယ်ပြီးရင် opacity မှာ100ထားပါမယ်ဒီမှာ bus မှာတော့အမြင်ရှိပေးထားပါမယ်ဒီမှာ blend mode မှာတော့ normal ထားပါမယ်ပြီးရင် OK ကိုထည့်လိုက်ပါမယ်ဒီမှာ list ကိုထည့်ယူပါမယ် keyboard ကစင်တော့ U ကိုနဲ့ပြရပါတယ်ပြီးရင်ဒီမှာတော့ shift ကိုယူလိုက်ပါမယ်ပြီးရင် keyboard က shift key လေးကိုဖိပြီးအဝေးတစ်ဝဲဆက်လိုက်ပါမယ် move တူယူပါမယ် mouse ဖိရွှေ့လိုက်ပါမယ်ပြီးရင်ရကြည့်ထားပါမယ်အကလေးထားဒီမှာ blade ကိုပြန်နေပါမယ်ပြီးရင် gradient overlay နဲ့ color ပြုတ်လိုက်ပါမယ်ဒီနေ့မှာတော့ bus မှာအမြင်ရှိဖြုတ်ထားပါမယ်ပြီးရင် opacity မှာ100ထားပါမယ် blend mode မှာတော့ normal ပြီးရင် style မှာတော့ linear ရွေးလိုက်ပါမယ် angle မှာ125ထားပါမယ် scale မှာတော့ဒီမှာ100နဲ့ထည့်လိုက်ပါမယ်ဒီနေ့မှာတော့ bus မှာအမြင်ရှိဖြုတ်ထားပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ဒီမျိုးပြုလုပ်ပြီးဆိုရင်ဒီမှာ list တို့က click ချလိုက်ပါမယ်ပြီးရင်ဒီမှာ fin မှာတော့ဒီပုံစံလေးကိုရွေးလိုက်ပါမယ်ပြီးရင် stock ကို click ချလိုက်ပါမယ် stock မှာလည်းဒီပုံစံလေးကိုရွေးပါမယ်ပြီးရင် stock ဆက်ဝင်နေလေးကြည့်ပါမယ်ဒီမှာ stock ဆက်ကိုစုခွန်တက်မှာ9မြင်ထလိုက်ပါမယ်ပြီးရင်ဒီမှာ move ကို click ချလိုက်ပါမယ်ပြီးရင်ဒီနေရာလေးမှာကြည့်ထားပါမယ်အကလေးထားနေမှာ display လေးရလို့ပါမယ် display လေးကို click ချလိုက်ပါမယ်ပြီးရင် keyboard ကအတော့ပြပြနေလေးရှုံးလိုက်ပါမယ်အမေရှိပြလိုက်ပါ keyboard ကဆိုရင်တော့ enter ခေါက်ပြလိုက်ရပါတယ်
ပြီးနမလီလျံဝင်းလျံလေးမှာကလေးချနေပါမယ်ပြီးရင်နမအေးစားတွေ့ပါမယ်ကြောပကဆိုရင်တော့ e ကိုနှိပ်ပြရပါတယ်နမဒီမှာ half ရောက်ပုံစံလို့ယူလိုက်ပါမယ်ပြီးရင်ပရစအကြည့်တဲ့ကိုတော့ဒီမှာဆက်ကကြည့်တဲ့ပြရသလိုကြောပကဆိုရင်တော့လေတော့ကွက်စောကပလေးနဲ့ပြုလုပ်ပြရပါတယ်နမ harness မှာတော့100ထလိုက်ပါမယ်သုံးဝင်နေရှိလိုက်ပါမယ်ပြီးညနေကိုဖြတ်လိုက်ပါမယ်နောက်နေ့နေ့ထည့်ပြလိုက်ပါမယ်ပရစကိုညနေကြည့်လိုက်ပါမယ်မူတူပါမယ်ဒီ list ဝင်လေရလေးကကလစ်ချနေပါမယ်ပြီးရင် keyboard ကအတက်လေးကိုဖြည်းဖြည်းနေရှုံးလိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter ခောက်ပြရပါတယ်ဒီစားတွေ့ပါမယ်ဒီနေရာလေးကလစ်ချနေပါမယ်ပရစကိုညနေကြည့်လိုက်ပါမယ်ပြီးရင်ဒီလေယာတစ်ခုကိုရှေ့ကိုဖြည်းဖြည်းစလိုက်ပြလိုက်ပါမယ် control e နဲ့လေယာပွန်လိုက်ပါမယ် control e ပြီးရင်ကိုကြည့်လိုက်ပါမယ်မူတူပါမယ် keyboard ကဆိုရင်တော့ b ကိုနှိပ်ပြရပါတယ်ဒီမှာကိုတဲမှာ180 degree ကြည့်လိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါ keyboard ကဆိုရင်တော့ enter ခောက်ပြရပါတယ်ဒီမှာ guide ကိုဖွင့်လိုက်ပါမယ် view ထဲမှာရှိတဲ့ new guide မှာဒီမှာ particle ယူလိုက်ပါမယ်ပြီးရင် position မှာတော့90ရာခိုင်နှုန်းချက်လိုက်ပါမယ်90ရာခိုင်နှုန်းပြီးရင် OK နှိပ်ပါမယ်ညနေက lesson မှာချက်လိုက်ပါမယ်ပြီးရင်မှာ list ကိုယူပါမယ် keyboard ကဆိုရင်တော့ u ကိုနှိပ်ပြရပါတယ်ပြီးရင်မှာ mouse ကိုပြီးဆွဲလိုက်ပါမယ်မူတူယူပါမယ် keyboard ကဆိုရင်တော့ b ကိုနှိပ်ပြရပါတယ်ဒီကောင်လေးက keyboard ကရှစ်ပကီတို့ပြီးနေနေရှင်းလိုက်ပါမယ်ပြီးရင်အကီထောက်ပါမယ်အကီထောက်နမ blade ကိုပြန်လိုက်ပါမယ်ပြီးရင် gradient overlay ကိုယူလိုက်ပါမယ် adjustment အမြင့်ရှိတက်လိုက်ပါမယ်ပြီးရင် OK နှိပ်ပါမယ်မာဒီ list တို့နေရာလေးကိုကလစ်ချနေပါမယ်ပြီးရင်ဒီမှာ fin မှာဒီပုံစံလေးယူလိုက်ပါမယ် stop မှာလည်းဒီပုံစံလေးပဲယူပါမယ်ပြီးရင် stop set ကိုနည်းနည်းကြည့်ပါမယ်ဒီနေ့မှာချက်လိုက်ပါမယ်ပြီးရင်ဒီ list 2 layer လေးမှာအကီထောက်ပါမယ်ဒီ style layer လုပ်ပါမယ်ဒီ style layer ကိုကလစ်ချနေပါမယ်ပြီးရင် move to ယူပါမယ်အပေါ်နေကျနေပါမယ်ဒီမှာ list 2 layer ကိုဒီမှာ list 1 layer အောင်ချက်လိုက်ပါမယ်ပြီးရင်ဒီ background layer လေးကို layer 0ပြုလုပ်ပါမယ်ဒီ lock ခက်တဲ့နေရာလေးကို click ချင်လိုက်ပါမယ်ဒါဆို layer 0ဖြစ်တော့ပါပြီပြီးရင် fs ကိုနှိပ်ပါမယ် bleeding option နှိပ်ပါမယ်ဒီမှာ gradient overlay နဲ့ color ပြုတ်လိုက်ပါမယ် gradient overlay မှာအမြင့်ရှိပါမယ်ပြီးရင် color ရွေးပါမယ် color မှာတော့နဲ့တက်တဲ့ color ကိုရွေးထိပ်ပြရပါတယ်ဒီမှာဒီမင်းခွင့်ရုံနဲ့ရွေးလိုက်ပါမယ် OK နှိပ်ပါမယ်နားထဲမှာလည်း color ရွေးလိုက်ပါမယ်ဒီ color star နေရာလေးကို click ချနေပါမယ်ပြီးရင် color ကို click ချနေပါမယ်ဒီမှာ color ကိုအဖြူရွေးလိုက်ပါမယ်ပြီးရင် OK နှိပ်ပါမယ်ဒီမှာလည်း OK ညှပ်လိုက်ပါမယ်ဒီမှာ angle မှာတော့ဒီမှာ90ထပ်လိုက်ပါမယ်ပြီးရင် linear မှာ gradient ကိုရွေးလိုက်ပါမယ်ဒီမှာ bus မှာအမြင့်ရှိဖြုတ်လိုက်ပါမယ်ဒီမှာ color ပြောင်းလိုက်ပါမယ်ဒီမှာ color ကို click ချနေပါမယ် color ဆက်ကို click ချနေပါမယ်ပြီးဒီမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုအရောင်နည်းနည်းပုံနေအောင်ထပ်လိုက်ပါမယ်ပြီးရင် OK နှိပ်ပါမယ်
မှာလည်း okay ကိုညှက်လိုက်ပါမယ်okay နမကလာကိုကလေးပြီးရင် okay ကိုညှက်လိုက်ပါမယ်နံပါတ်ဘတ်မှာမရှိဖြုတ်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ်နံပါတ်ဒီဂီရီယာအိုဘာလေးကိုမရှိရှိဘူးဆိုရင်လည်းပြန်ဖြည့်ပြလို့ရပါတယ်မောက်ကိုဖြည့်ဖြည့်ရွှေ့ရလိုက်ပါမယ်ပြီးဒီအမှတ်ဘူးလေးမှာချက်လိုက်ပါမယ်ဒါအဆင်ပြေတော့ပါပြီပြီးရင်ဒီလေယာဇီယိုနေရာလေးမှာအကြည့်ထားပါမယ်ပြီးရင်တော့မှာ sorry ဒီမှာဒီဟာလေးကိုကလေးချက်ဒီလို select ပေးထားပါမယ်ဒီမှာဒီ layer 0ဆိုတဲ့နေရာလေးကို background layer ပြန်ပြောင်းရှင်နေဆိုရင်ပြန်ပြောင်းပေးလို့ရပါတယ်ဒီမှာ layer နဲ့ပါမယ် layer မှာရှိတဲ့ new နေမှာ font background font layer ကိုကလေးချက်နဲ့လိုက်ပါမယ်ဒါဆိုဒီမှာ background layer လေးပြင်ဖြစ်တော့ပါပြီပြီးရင်ဒီမှာ create new layer adjustment layer ကိုကလေးချက်နဲ့ပါမယ်ဒီမှာ gradient ရွေးလိုက်ပါမယ်ပြီးရင် color ပြုလုပ်လိုက်ပါမယ်ဒီ color ကိုကလေးချက်နဲ့ပါမယ်ဒီမှာ color ရွေးလိုက်ပါမယ်အနေအောင်ရွေးပါမယ် okay ဝင်လိုက်ပါမယ်ဒီမှာတော့ color ကိုအဖြူရွေးလိုက်ပါမယ် okay ညှက်လိုက်ပါမယ်ဒီမှာ opacity မှာတော့100ထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ဒီမှာ style မှာတော့ radius ကိုရွေးလိုက်ပါမယ်ပြီးရင် verse မှာအမြင့်ရှိလိုက်ပါမယ် scale မှာနေကျန်လိုက်ပါမယ်ဒီတော့ကျန်လိုက်ပါမယ်ပြီးရင်ဒီမှာ angle မှာတော့60ပဲထားပါမယ် okay ဝင်လိုက်ပါမယ်ဒီပုံလေးကိုတင်သားရှင်တယ်ဆိုရင်တော့ဒီမှာ file တွေမှာရှိတဲ့ save as keyboard ဆိုရင်တော့ shift ရဲ့ counter ရဲ့ s ကိုနှိပ်ပေးရပါတယ်ဒီမှာ desktop မှာတင်လိုက်ပါမယ် desktop file ထဲမှာတော့အထက်တဲ့အမြင်ကိုရေးထိပ်ပေးရပါတယ်ဒီမှာကတော့နောက်ထပ်ပြင်ရှင်တယ်ဆိုရင်တော့ဒီမှာ Photoshop VSC ဖိုင်နဲ့သိမ်းလိုက်ပါညီမကတော့ပြင်တော့မှဖြစ်တဲ့အတွက် JPEG နဲ့ပဲတင်လိုက်ပါမယ် JPEG ပြီးရင် save ကိုနှိပ်ပါမယ်မှာ JPEG option မှာ quality ဆိုတဲ့နေရာလေးမှာတော့စစ်နေဖြစ်နေရပါမယ် okay ကိုနှိပ်ပါမယ်အဲဆိုရင်ဒီလိုမျိုး logo လေးတွေပြောကြနေမျိုးလို့မြင်နိုင်ပါတယ်ညီမရဲ့ဒီသင်ခန်းစာကိုကျန်တဲ့ဆိုရင်တော့ like and subscribe လေးလုပ်သေးပါအောင်နော်ကြည့်ရှုပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်